ကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality အဝိုင်းဖြစ်တဲ့အစားအစိမ်းရဖြစ်အောင် Facebook team ကိုဘယ်လို affiliate တင်ပြီးသွားရမလဲဆိုပြီးဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီ page ကကျွန်တော် service အထားဆိုရင်9ရက်10ရက်ရှိတဲ့အတွက်ကျွန်တော်ဒီ page မှာ လိုအပ်တဲ့ setting setup နဲ့ပတ်သက်ပြီး page မှာရှိတဲ့အမှားနဲ့ပတ်သက်ပြီးအားလုံး clear ရေးလုပ်ပြီးတဲ့အတွက်ကျွန်တော် setup လုပ်ပြီးတဲ့အတွက်ကျွန်တော်ဒီ page ကို request tribute တင်ဖို့ဒီနေ့ဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော် page quality ဘာကြောင့်အဝိုင်းဖြစ်လဲဆိုရင်တချို့ page owner တယောက်ထဲနဲ့ page နှစ်ခုသုံးခုကင်တဲ့အခါမှာ content တစ်ခုထဲကိုပဲ page နှစ်ခုသုံးခုမှာမျှသုံးတဲ့အခါမှာသူတို့ page မှာ rule on spam ဆိုပြီးထည့်တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့သူတို့ page မှာတင်ထားတဲ့ content တွေကို page admin page owner ကိုယ်တိုင် group တစ်ခုထဲမှာပဲ ID တစ်ခုထဲနဲ့နှစ်ကြိမ်သုံးကြိမ် share လုပ်လို့ဆိုရင် rule on spam ဆိုပြီးထည့်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ကျွန်တော်ကိုယ်ပိုင်တက်ပုံကိုပဲအခြား page အခြား internet မှာတင်ထားတဲ့ပုံတွေကိုအလွယ်တကူ download ဆွဲပြီးမှ edit မလုပ်ဘဲနဲ့ကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင် rule on spam ဆိုပြီး page quality အဝိုင်းဖြစ်တဲ့တချို့ page ဆို page quality အနည်းငယ်ဖြစ်သွားခဲ့တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးကျွန်တော် page ဟာဇာတ်နဲ့ page ဖြစ်တဲ့အတွက်ကြောင့်တစ်ခါတလေကြာလို့ရှိရင်ကျွန်တော်ကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား page အခြား internet အခြား တိုင်းတင်ထားတဲ့တက်ပုံတွေကိုအလွယ်တကူ download ဆွဲပြီးမှ copyright မလာအောင်တင်နေဆိုရင်တော့အဲ့ဒီတက်ပုံတွေကို download ဆွဲလိုက်ပြီးဒီနည်းနည်း crop လုပ်ပြီးမှအဲ့ဒီတက်ပုံပေါ်မှာကျွန်တော် page name ပြီး page logo ပြီး add လုပ်ပြီးတော့မယ်ဆိုရင်တော့ 100% copyright reuse content လုပ်ခင်ပါတယ်တကယ်လို့ကျွန်တော်တို့ကတက်ပုံတစ်ပုံထဲကို page နှစ်ခုသုံးခုအများသုံးချင်တယ်ဆိုလို့ရှိရင်တော့မရပါဘူးအားလုံးပြန် edit လုပ်ပြီးတင်သွားရင်တော့ 100% reuse content လုပ်ခင်ပါတယ်ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးအသေးစိတ် detail လုပ်မှ part 1 video တင်ထားပေးပါတယ်ဒီ part 2 video မှာလည်း request tribute တင်ဖို့ဒီနေ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ်ကျွန်တော်ဒီမျိုး case ဖြစ်လာခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ manage admin ဆိုပြီးရှိရပါတော့ကျွန်တော် page မှာခါတိုင်းတင်တဲ့ admin ကိုဒီ admin ကိုကျွန်တော်တို့ remove လုပ်ပြီးမှ admin အသစ်ခန့်ပြီးမှအဲ့ဒီ admin အသစ်နဲ့ဒီ page မှာ post တွေပဲတင်ပြီးတော့မယ် post တင်တဲ့ဥစား4ရက်5ရက်လောက်ရှိသွားခဲ့ပြီတင်တဲ့ content တွေလည်း5 6 plus ရှိသွားခဲ့ပြီဆိုရင်အဲ့ဒါမှကျွန်တော် request tribute တင်လို့ရတယ်ဒီ page owner ကိုကျွန်တော်အားလုံးပြောပြရှင်မှာဒီ page owner အားလုံးလိုက်နာပြီးမှကျွန်တော်ပြောတဲ့ attack step တွေလိုက်နာထားတဲ့အတွက်ကြောင့်ဒီ page ကိုကျွန်တော် request tribute တင်ဖို့တင်အားလုံး step by step လုပ်ပြီးကျွန်တော်ပြောပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော် affiliate တင်မဲ့ link ကိုကျွန်တော်ဖွင့်ထားတဲ့ကျွန်တော်အဲ့တွင်ကျွန်တော် direct ယူတော့ပြပါမယ်Okay ကျွန်တော်ဒီနေရာလာပြီးဆိုရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးကျွန်တော်ဒီမှာဆိုရှင်တော့ affiliate တင်ရမယ် form လေးကျွန်တော်ဖြည့်ပြီးတော့ရမယ်အဲ့ဒီ form လေးအားလုံးကျွန်တော် step by step လုပ်ပြီးကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်သူ့ရဲ့ page home ကိုတစ်ချက်ပြန်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page name လေးကျွန်တော်တစ်ချက် copy ကူးပြီးသွားပါမယ်ကျွန်တော်ဒီနာမည်စလုံးအသေးအကြီးကျွန်တော်တခြားလေးရေးပြီးသွားရတဲ့အတွက်ကျွန်တော် copy ကူးပြီးထည့်တဲ့ဥစ္စာပို့ပြီး right ဖြစ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာလက်ရှိ affiliate တင်မဲ့ admin နဲ့ email ကိုကျွန်တော်တစ်ချက်ထည့်ရမယ်အတွက်ကျွန်တော်တစ်ချက်ထည့်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင်ဒီ page ရဲ့URL link ကျွန်တော်တစ်ချက် copy ကူးပြီးမှပြန်တော့ထည့်လိုက်ပါမယ်တကယ်လို့ကျွန်တော်ဒီဖုန်းနဲ့ကိုယ်တိုင်လောက်သွားချင်တယ်ဆိုရင်ကျွန်တော်ဒီဖုန်းမှာ Chrome browser ရှိအဲ့ဒီ Chrome browser ကျွန်တော် desktop site ပြောင်းလိုက်ပါပြီးလို့ရှိရင် www.facebook.com ဆိုရိုက်ထည့်ပြီးမှတော့လို့ရှိရင်ကျွန်တော် desktop site ပုံစံမျိုးဖြစ်တော့ခဲ့ပြီဆိုကျွန်တော်ဒီ step တွေအားလုံးအလုပ်လုပ်တော့လို့ရပါတယ် Okay ကျွန်တော်ဒီ step ပြီးတော့ခဲ့ပြီဆိုကျွန်တော်လည်းမှာ affiliate တင်မှာစာသားရေးပြီးထည့်သွားမယ်အတွက်ကြောင့်အဲ့ဒီစာသားကျွန်တော်တခါတည်းလောက်ထားပြီးသားရှိပါတယ်ကျွန်တော်ဒီမှာပေါ့နော်ကျွန်တော်ဒီစာသားကျွန်တော်ရေးပြီးထည့်သွားမယ်အတွက်ကြောင့်ကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက်ဒီမှာသူရဲ့ link ကိုတစ်ချက်ကျွန်တော် copy ကူးပြီးထည့်လိုက်ပါမယ်Okay ကျွန်တော်ဒီမှာအားလုံးထည့်လို့ပြီးသားခဲ့ပြီဆိုရင်ကျွန်တော်ဒီလိုစာလေးကျွန်တော်တစ်ချက် copy ကူးပြီးတော့လိုက်ပါမယ်ကျွန်တော်ဒီစာသားဆိုလဲကျွန်တော်ဒီ page ကိုတင်တဲ့တခြားလေးစစ်ဆေးပြီးမှဖြစ်ပျက်တဲ့ issue ကိုကျွန်တော်ကြည့်ပြီးမှဒီစာသားကျွန်တော်ရေးပြီးထားရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးတော့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page quality အဝိုင်းဖြစ်တဲ့ဥစ္စာကျွန်တော် screenshot ယူပြီးထည့်ရမယ်အတွက်ကျွန်တော်သူရဲ့ page quality အဝိုင်းဖြစ်တဲ့တစ်ချက်ပြန်သွားပြီးမှ screenshot ဆွဲလိုက်ပါမယ်Okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီးတော့ဒီနေ့တစ်ချက်ပြန်လာပြီးမှကျွန်တော်ဒီမှာတစ်ချက်ပြန်မှထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် open ဆိုနေမယ်ခဏလေးစောင့်မယ်Okay ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာအောက်က email လေးချစ်ပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ affiliate တင်မဲ့ admin နာမည်ကျွန်တော်တစ်ချက်ရေးထည့်ပြီးမှကျွန်တော်ဒီကနေ send ဆိုပြီးပို့လိုက်ပါမယ်ကျွန်တော် request tribute တင်တဲ့အခါမှာကျွန်တော်ရဲ့ Facebook account personal account က ID တင်ထားပြီးသား two step ခံရပြီးဖြစ်ရမယ်အဲ့ဒါမှကျွန်တော် request tribute တင်တဲ့အခါမှာထိရမှုရှိတဲ့အတွက်ကြောင့်ကျွန်တော် case မှာဆိုဒီမှာ from submit successfully ဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် okay နေပြီးသွားလိုက်ပါမယ်တကယ်လို့ဒီ link ဒီစာသားဘာအားလုံးရချင်တယ်ဒီမျိုး request tribute ကိုတင်တက်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရှိမှတင်တန်းလာပြီးတက်ရောက်နိုင်ပါတယ်တင်တန်းကြီးက2000ကျပ်ပဲဖြစ်ပါတယ် Okay ဒီ step ပြီးတော့ခဲ့ပြီးတော့ကျွန်တော်နောက်တဲ့ step တစ်ခုကကျွန်တော်တို့ request tribute တော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော် tab အသစ်ဖွင့်ထားရှိရဲ Okay ကျွန်တော်ဒီနားလာပြီဆိုကျွန်တော်ဒီမှာဆိုကျွန်တော် page ရဲ့ URL link ကိုကျွန်တော်တစ်ချက် copy ကူးပြီးထည့်ရမယ်အတွက်ကျွန်တော်ဒီ URL link တစ်ချက် copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page လုပ်ပြီးထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာ affiliate ရဲ့စာသားကျွန်တော်တစ်ချက်ရေးပြီးထည့်တော့ရပါမယ်အဲ့ဒီစာသားလည်းကျွန်တော်ဒီစာသားလေးတစ်ချက်ပြန် copy ကူးပြီးထည့်တော့ရမယ်နောက်တစ်ခုကျတော့ကျွန်တော်ဒီနေရာမှာ page quality အဝိုင်းဖြစ်တဲ့ဥစ္စာပြန်တစ်ချက်ပြန်ထည့်မယ်
ပြီးလို့ရှိရင်ကျွန်တော်ဒီမှာ send ဆိုပြီးနေပြီးသွားရပါမယ် Okay ဒီ case မှာလည်း from submit successfully ပြီးတော့ခဲ့ပြီ this step ပြီးတော့ခဲ့ပြီဆိုကျွန်တော်နောက်ဆုံး step တစ်ခုကကျွန်တော် request ပြီးတော့ပြီးတင်ရပါမယ် Okay ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ subject နေရာမှာဆိုကျွန်တော်တစ်ချက် page quality aware ဖြစ်တဲ့နေရာတစ်ချက်ပြန်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ဒီစာသားလေးကျွန်တော်တစ်ချက် copy ပြီးထည့်တော့ရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနာတစ်ချက်လာပြီးမှပြီးရင်ကျွန်တော်ဒီမှာ affiliate မှာစာသားတစ်ခုရေးပြီးထည့်သွားအဲ့ဒီစာသားကျတော့ကျွန်တော်အခုနတင်တဲ့စာသားဒီစာသားဖြစ်တဲ့အခုတစ်ခေါက်တင်တဲ့စာသားကျတော့ကျွန်တော်ဒီစာသားထည့်သွားမယ့်အတွက်ကြောင့်မို့ကျွန်တော်ဒီနေ့မှာဆိုရင် URL link ကိုကျွန်တော်တစ်ချက် changes လုပ်ပြီးသွားရပါမယ်โอเคကျွန်တော်အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီတစ်ချက်လောက်ပြီးမှဒီဥစ္စာတစ်ချက် copy ပြီးသွားမယ်ကျွန်တော်ဒီစကားတော်တော်လက်လက်ပြောပြီးတဲ့ဆိုတော့လူကြီးမင်းရဲ့အချိန်နည်းနည်းလေး consume ဖြစ်အောင်ဆိုပြီးကျွန်တော်လုပ်ပြီးတာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော် page လုပ်ပြီးထည့်ပြီးမှအခုနအတိုင်းပဲ page quality aware ဖြစ်တဲ့တစ်ချက်ပြန်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီက send ဆိုပြီးပို့မယ် okay from submit successfully okay ကျွန်တော်ဒီ step ပြီးတော့ခဲ့လို့ကျွန်တော်ဒီ Facebook team နဲ့ like ချက်ထိုင်သွားချင်သေးတယ်ဆိုရင်ကျွန်တော်တို့ Facebook account ကဒီ ID ပါညာအောင်ထားပြီးသားဆိုရင်တော့ကျွန်တော်ဒီကနေ Visit Business Health Center တစ်ချက်နေပြီးကျွန်တော် like ချက်ထိုင်သွားလို့ရပြီဒါပေမဲ့ကျွန်တော်ဒီ page ကိုတခြားလေးနားလဲသဘောပေါက်ပြီး request တွေတင်တဲ့အတွက်ကျွန်တော်တို့ like ချက်ထိုင်တော့ဆက်မလို့အပ်ပါဘူးအဲ့အတွက်ကျွန်တော်ဒီ page ကိုတစ်ချက်ပြန်သွားပြီးမှကျွန်တော်ဒီနေ့တစ်ချက် explain လုပ်ပြီးကျွန်တော်ပြပြပေးမယ်ကျွန်တော်ဒီမျိုး request တွေတင်ပြီးတော့ပြီဆိုရင်ကျွန်တော် page ကို share ဆက်ပြီးမှအမားရပါတယ်လုပ်လို့မရပါဘူးများသောအားဖြင့် page owner တွေဘလို့အမားမျိုးလုပ်လဲဆိုလို့ရှိရင်သူတို့ကဒီလိုတက်ပုံတင်ပြီးဆိုလို့ရှိရင်ဒီတက်ပုံသူတို့ save လုပ်ထားတာပဲနောက်ထပ် page တစ်ခုမှသွားပြီးတင်နေနောက်ထပ် page တစ်ခုမှသွားပြီးတင်တဲ့အခါမှာ reuse ဖြစ်မှာ page quality အနည်းရောဒါမှမဟုတ်ဖြစ်တော့ခဲ့တဲ့အတွက်မို့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့အမားအများစုဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ဒီမျိုးစာသားလေးတွေပေါ့နော်သူတို့ page မှာတစ်ခေါက်ရေးပြီးတင်ထားပြီးသားစာသားတွေကိုနောက်တစ်ခေါက်ပြန် post တင်တဲ့အခါမှာပထမရေးပြီးတင်ထားစာသားပဲပြန်မဒီလို copy ကူးပြီးမှနောက်တစ်ခေါက် post တင်တဲ့အခါမှာပြန် page လုပ်ပြီးတင်တဲ့အခါမှာ reuse content ဖြစ်တဲ့အတွက်ကျွန်တော်အဲ့လိုမျိုးတင်လို့မရဘူးပြောမယ်ဆိုရင်ကျွန်တော်ပထမတစ်ခေါက်တင်လိုက်တဲ့ tab ပုံစာသားတွေမှာကျွန်တော်ဒီ ID number လေးတွေဖြစ်တော့ခဲ့တယ်ပေါ့နော်ပြောမယ်ဆိုရင်ကျွန်တော်အဲ့ဒီဥစ္စာ copy ကူးပြီးနောက်ထပ် page တစ်ခုမှာသွားပြီးတင်မှာဆိုရင်အဲ့ဒီ number ချင်းအားလုံး same to same ဖြစ်တော့ခဲ့တယ်ကျွန်တော်တို့က reuse content ဆိုပြီးဖြစ်တယ်မှာတချို့ page ကျတော့ချက်ချင်း issue လာပြီးမဲ့တချို့ page ကျတော့နည်းနည်းကြာ issue လာတဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးပြီးလို့ရှိရင်လည်းဒီ page မှာဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုး Telegram link တင်လို့ရတယ် TikTok link တင်လို့ရတယ်ပြီးလို့ရှိရင်ဒီမျိုး map link ဘာညာအားလုံးတင်လို့ရတယ်ကျွန်တော်ဒီ Facebook နဲ့ဆက်စပ်မှုရှိတဲ့ link လေးတွေကျွန်တော်ဒီ Instagram link လို့ပြီးလို့ရှိရင်ကျွန်တော်ဒီအခြား Facebook link အခြား Facebook မှာတင်ထားတဲ့ content link အခြား page link အခြား page မှာတင်ထားတဲ့ content link post link တွေကို copy ကူးပြီးဒီ page မှာလာပြီးတင်မှာဆိုရင် issue လေးတွေဖြစ်ပါတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page ကိုကျွန်တော်ပြပြင်တာခုနက share ရှိတော့တဲ့အချိန်မှာတော့ဒီ page မှာဆိုရင် rush တွေပါအရန်အဆင်ပြေတဲ့အရန်ကိုကောင်းလာတာပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်ဒီနည်းနည်းအောက်ဆင်းသွားပြီးမှကျွန်တော်ဒီ live stream လွှင့်တဲ့ခါမှာ active queue set လို့ရပါတယ်တချို့ page owner တွေက live stream လွှင့်တဲ့ခါမှာသူတို့တွေက page and get မဲဖောက်ပြီးမှသူတို့ရဲ့ customer တွေကိုအတင်းအတမ share လုပ်ခဲ့တဲ့အချိန်မှာသူတို့ page issue လေးတွေဖြစ်လာတယ်တချို့ကျတော့လည်း customer တွေကမဲပေါက်ချင်တဲ့အတွက်ကြောင့်မို့သူတို့က ID တစ်ခုထဲနဲ့ Facebook account တစ်ခုထဲနဲ့ group ပေါင်းများစွာမှာ share လုပ်တယ်တချို့ကျတော့လည်း group တစ်ခုထဲမှာပဲ Facebook account တစ်ခုထဲနဲ့ပဲ50-10ကျန်တော့ share လုပ်တဲ့ခါမှာတစ်ခါကြရှင် page ကကြာလိုက် spam ပါနေဖြစ်တော့ခဲ့တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရပါဘူးတကယ်လို့ကိုယ့်ရဲ့ customer တွေကို sharing လုပ်ခိုင်းချင်တယ်ဆိုရင် right နီလန်နဲ့ sharing လုပ်ခိုင်းကြအဲ့ဒါဘယ်လို sharing လုပ်ခိုင်းမလဲဆိုရင်ကိုယ့်ရဲ့ customer တွေပြောပါသူတို့ရဲ့ Facebook wall မှာတစ်ခါလောက် sharing လုပ်ခိုင်းပါပြီးလို့ရှိရင် group မှာ2ကျင်တော့ sharing လုပ်ခိုင်းလို့ရှိရင်အဲ့ဒါဆိုအဆင်ပြေတယ်အဲ့ထက်အများကြီးတော့မှ sharing မလုပ်ခိုင်းမှာအဲ့လောက်ဆိုအဆင်ပြေတယ်အဲ့ဒီဥစ္စာလောက်လုပ်ပြီးဆိုရင်ကျွန်တော် page မှာ reach လဲကောင်းနိုင်မယ် view လဲကောင်းနိုင်မယ်ပြီးလို့ရှိရင်ဇီအောင်ဇီဝတ်အားလုံးအဆင်ပြေလာမယ် page က suggest ရောက်တဲ့အတွက်အားလုံးအဆင်ပြေပါမယ် okay ဒီ page မှာကျွန်တော်အားလုံး request ပြပါတယ်အားလုံးတင်ထားပြီးပြီဒီ page မှာဆိုရင်ကျွန်တော်တို့ right link နဲ့အားလုံးလုပ်ထားတဲ့အတွက်ကြောင့်မို့ဒီဥစ္စာ24နိုင် hour 48နိုင်ဒါမှမဟုတ်တစ်ပတ်အတွင်းမှာဒီ Facebook support post နဲ့စာပို့လာမယ်အဲ့စာကိုကျွန်တော်တစ်ချက်ကြည့်ပြီးတော့ဒီ page ရဲ့ link page ရဲ့ screenshot ကျွန်တော်တွဲရက်ပို့ပြီးမှ affiliate မှာစာနောက်ထပ်တစ်ချိန်ပို့ပြီးဆိုရင် Facebook team နဲ့ဒီ page ကိုမြန်မြန်ဆန်ဆန် review လုပ်ပြီးမှပြန်ဆင်းအောင်လုပ်ပေးပါမယ်ဒါပေမဲ့ဒီကြားထဲမှာကျွန်တော်အခုနပြောတဲ့အမားပါညာပါတော့ခဲ့ပြီးဆိုရင်ကျွန်တော် page ကပြန်မဆင်းပဲဒီတိုင်းကျန်နေခဲ့တဲ့အတွက်ကြောင့် active queue set လို့ရပါတယ် okay ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတို့ page မှာဖြစ်စေ account မှာဖြစ်စေ add မှာဖြစ်စေအဲ့ဒါတခုကျွန်တော်တို့လာခဲ့လို့ရှိရင်တော့အပေါ် Viber နံပါတ်တစ်ဆင့် contact လုပ်မှမြင်မြင်မှုနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်